ပြည်ပြည်ဆိုင်ရာဗုဒ္ဓတက္ကသိုလ်နေပြည်တော်နိကာယဝေဒဂုဒီပလိုမာသင်တန်းဤနေပြဆရာဒေါက်တာဦးစောလင်းထင်ရောက်ရှိလာပြီဖြစ်ပါတယ်ခင်ဗျာ။ယနေ့သာသနာတော်နေ့2566ခုမြန်မာသက္ကရာ1384ခုကစုံလဆုပ်တရက်ခရစ်နှစ်2022ခုနှစ်မေလ15ရက်တနင်္ဂနွေနေ့၌ကျင်းပပြုလုပ်အပ်ပါသောနိကာယဝေဒဂုဒီပလိုမာသင်တန်းအမှတ်စဉ်2ဤ35ချိန်မြောက်သင်တန်းအားသုံးလောကထွတ်ထားဗုဒ္ဓမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုအမှုထား၍နမောတတ္တ3ချိန်ကျုပ်စုပူဇော်ပြီးဖွင့်လှစ်ပေးတော်မူပါယံလေးမြတ်ရိုသေစွာလျှောက်ထားဗန်ကြားအပ်ပါသည်ဖေဟာနမောတတ္တဗုဒ္ဓတတ္တဘောဝါသောဟာတုရာဟာဓမ္မာနမောတတ္တတတ္တအမေဆိုမြအားလုံးမင်္ဂလာပါခင်ဗျာမင်္ဂလာပါရှင်မင်္ဂလာပါကျွန်တော်ဒီနေ့ကတော့ဝိတု၄ခုအဲဆွေးနွေးပါဘောနော်ဝိတု၂ခုကိုကျွန်တော်တို့အဲဝိတု၂ခုကိုဆွေးနွေးပါပါမယ်ကျွန်တော်ဝိတု၂ခုကတော့ဒီဗီဒီယိုလေးပြီးရင်ကျွန်တော်ဆက်ပြီးတော့မှဆွေးနွေးတင်ပြပါမယ်ဓမ္မမိတ်ဆွေများမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။ဒီကနေ့ကတော့ခௌတကနိကေဓမ္မဗရဒေသနာတော်ကိုပို့ချဆွေးနွေးရမယ်မင်္ဂလာရှိတဲ့တင်းငွေနေနေလေးဖြစ်ပါတယ်။အဲဒီတော့ဒီကနေ့ဟာသာသနာတော်နှစ်2566ခုနှစ်ရဲ့သာသနာနှစ်ဆန်းတစ်ရက်နေဖြစ်ပါတယ်။မင်္ဂလာရှိတဲ့သာသနာနစ်ဆန်းတရက်နေ့ဖြစ်ပါတယ်။အဲဒီလိုမင်္ဂလာရှိတဲ့သာသနာနစ်ဆန်းတရက်နေ့မှာမြတ်စွာဘုရားဟောကြားခဲ့တဲ့သစ္စာတရားတော်များဓမ္မဗရဒေသနာတော်လာဂါထာများကိုအခုလိုလေ့လာကြမှာဖြစ်တဲ့အတွက်ဒါဘာဟုသစ္စာမင်္ဂလာလည်းဖြစ်တယ်။တရားနာကြတဲ့ပုဂ္ဂိုလ်တွေအတွက်ကာလီနဓမ္မတဝနာမင်္ဂလာတွေနဲ့လည်းပြည့်စုံတာဖြစ်တဲ့အတွက်မင်္ဂလာတွေပြေဆုံးနေတဲ့နေတုနေမျက်လေးတစ်ခုဖြစ်ကြောင်းလည်းဓမ္မမိတ်ဆွေများပြောကြလိုပါတယ်ဓမ္မဗရဒေသနာမှာအခုဆိုရင်ကျွန်တော်တို့၄ခုမြောက်ဖြစ်တဲ့ပုပ္ဖဝက်ကိုရောက်ရှိနေပြီဖြစ်ပါတယ်ပုပ္ဖဝက်မှာဝိတုအပြည့်12ဝိတုရှိတယ်ပေါ့နော်အဲ့ဒီမှာပြီးခဲ့တဲ့အပတ်ကဓမ္မမိတ်ဆွေများကိုဆရာဦးရမင်းသူကဝိတုအမှတ်စဉ်1235ခွန်အဲဒီငါးဝိတုကိုဓမ္မမစီလူကိုပုတ်ချဆွေးနွေးပြီးသားဖြစ်ပါတယ်အဲတော့လာမယ့်အပတ်ကျရင်လည်းပဲဝိတုမတ်စဉ်468ဝိတာခာဝိတုအထိအဲဒီသုံးဝိတုရဲ့ဒီပုတ်ဖဝက်ရဲ့အနှစ်ချုပ်လေးရဲ့ဟိုဆမာကြီးဒေါက်တာနင်းနင်းအေးကဓမ္မမစီလူကိုပုတ်ချပါလိမ့်မယ်အခုနောက်ဆုံးဝိတုလေးပုတ်ဖြစ်တဲ့အရှင်အာနန္ဒာနေဆိုင်တဲ့ဝိတုရဲ့အရှင်မကတ္တပနဲ့ဆိုင်တဲ့ဝိတုရဲ့အရှင်ဂေါတိကဝိတုရဲ့ဂရဟဒိနာတတိယတကြွေနဲ့ဆိုင်တဲ့ဝိတုအဲဒီလေးဝိတုနဲ့ဝိတုထဲမှာပါတဲ့ဂါထာ6ခုကိုကျွန်တော်ကဒီကနေ့ဓမ္မမိတ်ဆွေများကိုဆွေးနွေးပူဇော်တော်မှာဖြစ်ပါတယ်အဲ့တော့ဒီဓမ္မဗရဒေသနာတော်ဆိုတာဟာမြတ်စွာဘုရားဟောတဲ့ဟောကြားခဲ့တဲ့တရားတော်တွေကိုပြန်ပြီးတော့မှမှတ်တမ်းတင်ထားတဲ့နေရာမှာအတူဆုံးအကျဉ်းဆုံးဒါရာတိတ္တမှတ်တမ်းတင်ထားတဲ့ဒေသနာဖြစ်ပါတယ်။အဲဒီတော့အတူဆုံးအကျဉ်းဆုံးဒေသနာဖြစ်တာနဲ့အညီဒီဘက်ခေတ်လူတွေကလည်းပဲတုံးပြန်ခေတ်မှာမွေးတဲ့ပုံကိုယ်ကြီးဖြစ်တော့ခတ်တူတူခတ်မြန်မြန်နှစ်သက်ကြတဲ့အနေထားရှိအဲ့တော့ဒီဓမ္မဗရဒေသနာတော်ဟာဒီဘက်ခေပုဂ္ဂိုလ်တွေနဲ့အတူတင့်တော်တဲ့ဒေသနာတစ်ခုလည်းဖြစ်ပါတယ်အဲ့တော့ဒီဓမ္မဗရဒေသနာတော်ကနေ
ကျွန်တော်တို့ဓမ္မမိတ်ဆွေတို့အားလုံးဟာဘဝသင်ခန်းစာတွေကိုတရားပေါက်ဒါလေ့လာသိရှိကြမှာဖြစ်ပါတယ်ဘဝသင်ခန်းစာတွေရရှိကြမှာဖြစ်ပါတယ်အဲဒီလိုပဲဘဝသင်ခန်းစာတွေရယူများမှာကမိမိရဲ့စိတ်နှလုံးနဲ့အတူမြတ်စွာဘုရားဟောကြားထားတဲ့ဒေသနာတော်ရဲ့ဆိုလိုရင်းအနှစ်သာရတွေကိုသဘောပေါက်နားလည်သဘောကျပြီးတရားရဲ့ဓမ္မရတကိုလည်းပဲခံစားနိုင်ကြလိမ့်မှာဖြစ်ပါတယ်။ဒါမှမဟုတ်ဆွေးနွေးပူချတဲ့ဒါဆရာကြီးလည်းပဲတလီတစားနဲ့တမျက်တနှူးဆွေးနွေးပူချကြမှာဖြစ်တယ်လို့ဓမ္မမိတ်ဆွေတို့ကလည်းပဲတလီတစားတမျက်တနှူးနဲ့နားဆိုင်ထောင်ကြဖို့လိုပါတယ်အဲ့တော့ပထမဆုံးကျွန်တော်တို့အာနန္ဒထေရပညာဝိတ္ထုပေါ့နော်အာနန္ဒထေရပညာဆိုတော့အရှင်အာနန္ဒမထေရရဲ့မိခွန်းပေါ့အရှင်အာနန္ဒမထေရရဲ့မိခွန်းကိုဒါမြတ်စွာဘုရားရှင်ပြန်လည်ဖြေကျိုင်းနေဒီဝိတ္ထုနဲ့ဆိုင်တဲ့ဂါထာလေးဖြစ်ပေါ်လာတာဖြစ်ပါတယ်အဲ့တော့ဒီဝိတ္ထုကိုတော့မြတ်စွာဘုရားရှင်တာဝတိပီစီတုံကျောင်းမှာတည်င်းသုံးတဲ့အချိန်မှာဟောကြားခဲ့တဲ့အနေထားဖြစ်ပါတယ်အဲ့တော့ဒီချိန်မှာအရှင်အာနန္ဒာကညာချမ်းအချိန်ပေါ့နော်အဲ့မှာတဘာတဲ့ကိန်းအောင်နေရနေပြီးတော့တခုစဉ်းစားမိသွားတယ်ဟောမြတ်စွာဘုရားဟောပူတာရှိတယ်တဲ့ဟောမြတ်စွာဘုရားကအနန္တ၃မျိုးကြောင်းဟောပူတာရှိတယ်အနှစ်ရဲ့အနန္တနေအပွင့်ရဲ့အနန္တနေအမြင့်ရဲ့အနန္တနေဆိုပြီးတော့အဲ့လိုမြတ်တဲ့အနန္တ၃မျိုးမြတ်စွာဘုရားဟောပူတယ်တဲ့ဒီချိန်ကအဲ့ဒီအနန္တ၃မျိုးလုံးဟာဘလိုပဲမြတ်တဲ့အနန္တပြောပြောအနန္တရဲ့သဘာဝအတိုင်းပဲလေအောက်ကိုသာလင်ပဲဟောလေအောက်ဆိုတော့လေစုံလို့ဒီလိုပြောမှာပေါ့လေအောက်တွေလေစုံနေမှာပဲအခုနအနှစ်အနှံပဲဖြစ်ဖြစ်အပွင့်အနှံပဲဖြစ်ဖြစ်အမြင့်အနှံပဲဖြစ်ဖြစ်ဒီနတ်နာတွေဟာလေအောက်လေစုံမှာပဲမှုပြန့်ကြိုင်လိုက်နေတဲ့ဒီအနန္တတွေဟာလေညာဘက်ကိုပြန်ပြီးတော့မှဆန့်ကျင်ဘက်လေးဆံကိုတက်ပြီးတော့မှမွေးပြန့်ကြိုင်လိုက်လေဆိုတာမရှိဘူးတဲ့ဆိုလို့ရှိရင်ဟောလောကကြီးရဲ့ထုံးစံရှိတယ်လीလောကကြီးမှာတဘာဝတွေရှိတယ်လောကကြီးမှာအပူရှင်အေးရှိတယ်အပြူရှင်အမဲရှိတယ်စသဖြင့်ပေါ့ကောင်းတာရှိမကောင်းတာရှိတယ်အဲ့ဒီလိုဒွန်တွဲတတ်တဲ့တဘာဝရှိတော့အဲ့တော့အရှင်အနန္ဒစဉ်းစားကြည့်တယ်ဒီဘိုင်းရနဲ့နေဟာလေးစုံကိုပဲသွားတယ်ဆိုလို့ရှိရင်လေးဆံကိုလည်းသွားတဲ့အယက်မျက်နှာတွေအကုန်လုံးကိုပြန့်လန့်ကြိုင်လိုက်နေတဲ့နန်းသာဆိုတာလဲရှိနိုင်ကောင်းတယ်လောကသဘာဝအရရှိနိုင်ကောင်းတယ်အဲ့တော့ကိုယ့်ကကိုယ်စဉ်းစားရတော့ဘာအကျိုးရှိမလဲဖျားပဲမေးတော့မယ်ပေါ့ဆိုပြီးတော့အရှင်အနန္ဒာဒါမြတ်စွာဘုရားရှင်ကိုချင့်ကပ်ပြီးတော့မှဒီနန်းသာနဲ့ပတ်သက်တဲ့မေးခွန်းကိုမေးပါတယ်เนาะအရှင်ဘုရားအရင်တော့ဟာနန်းသာ၃မျိုးကြောင်းဟောဘူးတယ်အဲ့ဒီတည်းမှာနန်းသာတွေဟာအမြင့်နဲ့အပွင့်နဲ့အနှစ်နဲ့ဆိုပြီးရှိတဲ့အကြောင်းမြတ်စွာဘုရားဟောဘူးတယ်အဲ့တော့ဒီအနှံ့နေဟာလေးစုံမဲ့သွားတယ်လေးစံကိုမသွားဘူးအဲ့တော့လောကမှာလေးစံကိုသွားနိုင်တဲ့ယနံကိုနန့်သာကိုရှိနိုင်ပါသလားဘုရားဆိုပြီးတော့ဒါမြတ်စွာဘုရားရှင်ကိုမီးမြှောက်ထားပါတယ်ဒါကြောင့်မို့လဲအာနန္ဒထေရပညာဝိတ္ထုလို့ဝိတ္ထုနာမည်ရတာပေါ့နော်အဲ့တော့အဲ့လိုမီးတဲ့ခါကျတော့မြတ်စွာဘုရားပြန်ပြီးတော့မှဖြေကြပါတယ်မိန်ကြပါတယ်ရှိပါတယ်ဒီလိုသဘာဝမျိုးရှိပါတယ်ဘယ်လိုလေးသဘာဝမျိုးလဲဆိုတော့လောကမှာဘုရားတရားသံဃာယရဏသုံးပါးကိုကြည်ညိုတဲ့သူတရဂုံတည်တဲ့သူသီလနဲ့ပြည့်စုံတဲ့သူအိတ်တာမစ္စရိယကင်းဝေးတဲ့သူလှူဒန်းပေးကမ်းခွဲခြားဝေဖန်ခြင်းဆိုတဲ့ကုသိုလ်အမှုတွေမှာနှလုံးမွေးလျော်တဲ့သူအဲ့ဒီပုဂ္ဂိုလ်ရဲ့တရဏဂုံသီလဒါနဒီသူတော်ကောင်းယဉ်နဲ့နေဟာလေးအောက်ပဲဖြစ်စေလေးညာပဲဖြစ်စေလေးစုံပဲဖြစ်စေလေးဆံပဲဖြစ်စေနော်ဂါရာထဲမှာကျွန်တော်တို့တွေ့လိမ့်မယ်တပ္ပတိတာတဲ့တပ္ပတိတာဆိုတော့အယက်မျက်နှာအားလုံးပေါ့အဲ့ဒီလိုအယက်မျက်နှာအားလုံးကိုမွေးပြန်ကြိုင်လိုက်နိုင်တယ်ဆိုပြီးတော့မြတ်စွာဘုရားကဒီနာဘုဘကံတော်စာရှိတဲ့ဂါရာတော်ဟောတာဖြစ်ပါတယ်အဲ့တော့နောက်ခံဝိတ္ထုလေးကတော့အရင်ထူးထူးထွေးထွေးမရှိလာပါဘူးအဲ့တော့ဂါရာတော်လေးကိုကျွန်တော်တို့ပူဇော်ကြည့်မယ်ဆိုရင်
နာဘုဗ္ဗကံတော်ပฏิဝါဒမေတိနာစန္ဒနံတကရမန္လိကာတတင်္စကံတော်ပฏิဝါဒမေတိတပ္ပါဒိတာတပ္ပုရိသောပဝါယတိတဲ့အဲ့တော့နာဘုဗ္ဗကံတော်ပฏิဝါဒမေတိအဲ့တော့ဘုဗ္ဗကံတော်ဆိုတော့ပန်းရယနံပေါ့အဲ့တော့ပฏิဝါဒကပฏิဝါဒဆိုလေညာကိုပြောတာအဲ့တော့နာပฏิဝါဒအေတိဆိုတော့လေညာမသွားဘူးပညာနဲ့ဆိုတာတမယိုးကြပညာနဲ့ဆိုတာလေညာကိုသွားရုပ်ထုံးစံမရှိဘူးအဲ့တော့ဘလောက်တဲ့ဘလောက်ပဲမှုပြန့်တဲ့ဘန်းဖြစ်ဖြစ်ပေါ့ဒီမှာစန္ဒနံတို့တကရတို့မန္လိကာတို့ဒါနမူနာနော်ဟောထားတာရှိတယ်စန္ဒနံဆိုတော့စန္ဒကူပန်းအနှံ့ပဲဖြစ်ဖြစ်တကရတောင်ဇလက်ပန်းအနှံ့ပဲဖြစ်ဖြစ်မန္လိကာဇပေကြယုံပန်းနေအနှံ့ပဲဖြစ်ဖြစ်အဲ့ဒီပန်းအနှံ့နေဟာလည်းပဲနာပရိဝါဒမေတိပဲလေညာကိုမတော်ပါဘူးပေါ့ဒါပေမဲ့တတင်းဆကံတော်ပရိဝါဒမေတိပရိဝါဒမေတိလေညာကိုတော်တာရှိတယ်တဲ့အဲ့ဒါဘာလဲဆိုတတင်းဆကံတော်တဲ့သူတော်ကောင်းတွေရဲ့အနှံ့ပဲတဲ့တတင်းဆကံတော်သူတော်ကောင်းတွေရဲ့နှံ့တာသူတော်ကောင်းတွေရဲ့ယနှံ့ဟာတော့ဖြစ်ရင်လေညာကိုတော်တယ်တဲ့တပ္ပါဒိတာအလုံးစုံသောအယျမျက်နှာလေညာတစ်ခုတည်းတော့မဟုတ်တော့တပ္ပါဒိတာတပ္ပုရိသောဘဝယတိတဲ့တဘူရီတော်သူတော်ကောင်းတို့ရဲ့ဂုံတရင်ဟာတဘာဒိတာဘဝယတိအယဲမျက်နှာအလုံးကိုပြန့်လန့်လိုင်ကျူပါတယ်ဆိုပြီးတော့ဒီအရှင်အန္တရာမေးတဲ့မေးခွန်းကိုဒါမြတ်စွာဘုရားကဖြေကြားရင်းနဲ့ဒီဂါထာလေးကိုဟောကြားထားတာဖြစ်ပါတယ်အဲ့တော့အဲ့ဒီဂါထာလေးပြီးတော့ဒီစန္ဒနံတကရံဝါပိဥပ္ပလံအထဝိတိကီဧတေတံကန္ဓဇာတနံသီလကံတော်အနုတ္တရောဆိုတဲ့ဂါထာတော်လေးကိုဆက်ပြီးတော့မြတ်စွာဘုရားဟောကြားပါတယ်။အဲတော့ဒီမှာစန္ဒနံဆိုတာစန္ဒကူပေါ့နော်။တကရကတောင်ဇလက်ပန်း၊ဥပလံကကြာညူပန်း၊ဝိသိကီကမြက်လေးပန်း။အဲတော့ပန်းလေးမျိုးပထမဂါထာဝတ်မှာပန်းလေးမျိုးကိုဒါဓမ္မမိတ်ဆွေတို့မြင်ရလိမ့်မယ်။အဲဒီလိုမျိုးစန္ဒကူပန်းယနံ့တွေ၊တောင်ဇလက်ပန်းယနံ့တွေ၊ကြာညူပန်းယနံ့တွေ၊မြက်လေးပန်းယနံ့တွေကဒီလောကကြီးမှာရှိတယ်။အလွန်မွေးကြိုင်တဲ့ပန်းယနံ့တွေရှိပါတယ်တဲ့။ဒါပေမဲ့ဣတိတံကန္နဇာတနံသီလကံတော်အနှုတ်တော်တဲ့အဲ့ဒီလိုမျိုးပัญญနံအမျိုးမျိုးသောပัญญနံဒီတဲ့စာရင်တဲ့သီလကံတော်အနှုတ်တော်တဲ့သီလယနံဒီသာလင်အနှုတ်တော်အတုမရှိမြတ်ပါတယ်တဲ့အနှုတ်တော်အတုမရှိမြတ်တယ်အဲ့တော့ဒီကာဏနံပါတ်54 55ဒီအာနန္ဒထေရပညာဝိတုလာကာရာဖြစ်ပြီးတော့နှစ်ခုဂါရာနှစ်ခုလုံးကလည်းတစ်ခုနဲ့တစ်ခုဆက်ဆက်နေပါတယ်။အဲတော့ဂါရာရဲ့အနှစ်ချုပ်ကတော့ကျွန်တော်တို့လောကမှာရှိသမျှပန်းရနံ့တွေဟာဘလောက်ပဲမွေးပြန့်သည်ဖြစ်စေသီလရဲ့ယနံ့ကိုမမီဘူးဆိုတဲ့တစ်ချက်နောက်တစ်ခါဒီပန်းရနံ့တွေဟာဘလောက်ပဲစွမ်းအားကြီးကြီးတမယိုးကြတဘာဝပန်းရနံ့တွေရတော့ဖြစ်ရင်လေညာကိုသွားတဲ့ထုံးစံမရှိဘူး။ဒါပေမဲ့သူတော်ကောင်းတို့ရဲ့သီလအစရှိသောဂုံယနံ့တွေရတော့ဖြင့်အယက်မျက်နှာအားလုံးကိုပြည့်နှံ့တည်တယ်လို့ဒီကာရနှစ်ခုကနေပြီးတော့မှမြတ်စွာဘုရားဟောကြားလိုရင်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မြန်မာစိုးရိုးတစ်ခုရှိရလေလူသတင်းလူချင်းဆောင်နေဗန်တရင်လေညင်းဆောင်နေပေါ့တော်တော်ဒိုင်အင်တန်မန်ကန်နဲ့စိုးရိုးပါပဲအဲ့တော့ပန်းယနံ့ဆိုတာကပြန့်နှံ့မှုဆိုတာလေကိုမိခိုးရတယ်။လေတွားရအရက်ကိုပဲပန်းရနှံ့ဟာပြန့်နှံ့ရတယ်။သူ့ဘာသူဘလောက်ပဲမွေးပြန့်အစွမ်းရင်ရှိရှိပေါ့နော်။အဲ့တော့ဒီဓမ္မပိတ်ဆွေတွေကလည်းပဲဒါအဘိဓမ္မာအတင်ချိုအကုန်တင်ပြီးသားပုံကိုယ်တွေပဲပေါ့။ဒီမှာကျွန်တော်တို့ကာဏဝါဒကန္နာတင်ပြီးမနတိလေးလီကာဏဖို့ဒါကျွန်တော်တို့ချက်ခဲ့ပူးကြတယ်လေ။အဲ့တော့နန္တိစိတ်တစ်ခုဖြစ်ဖို့ဆိုလို့ရှိရင်ကာဏပတာရကောင်းဖို့လိုတယ်အနံ့ဆိုတဲ့တဘာဝရှိဖို့လိုတယ်အဲ့ဒီအနံ့ကိုဆောင်လာပေးမယ်လေဝါဒလိုတယ်နှလုံးသွင်းမယ်မနတိကာရာလိုမယ်ဒါမှကျွန်တော်တို့ကမွေးသလားနံသလားစသဖြင့်အဲ့ဒီနန္ဒီစိတ်ကလေးဖြစ်တယ်ပေါ့အဲ့တော့ဒီမှာလည်းပဲကျွန်တော်တို့အထက်ကထာထဲမှာကြည့်တော့နမူနာပေးထားတာလေးရှိတယ်ဒီဓမ္မပဒအထက်ကထာထဲမှာကျွန်တော်တို့ဒီတာဝရိန္ဒာမှာတဲ့ပင်လေကတိပင်ရှိတယ်ဒါဓမ္မမိတ်ဆွေတို့လူတိုင်းကြားဖို့ပြီးသားပါအဲ့ဒီပင်လေကတိပင်ကအပွင့်ပွင့်တယ်ပင်လေကတိပွင့်ပွင့်ကြတယ်တဲ့အဲ့ဒီပင်လေကတိပွင့်နေတာဘလောက်ထိ
မွေးပြီးတော့မစွားကြည့်လဲဆိုလို့ရှင်ယူဇနာတရားအထိအဲ့လောက်အထိပင်လေကတိပွင့်ရဲ့အနှံ့ဟာပြန့်နှံ့တယ်တဲ့အင်မတန်ကောင်းမွန်တဲ့အနှံ့ဟာပြန့်နှံ့တယ်တဲ့ဒါပေမဲ့လည်းပဲတဲ့အဲ့ဒီပင်လေကတိပွင့်ရဲ့အနှံ့ဟာလေအောက်မှာပဲပြန့်နှံ့ပါတယ်လေစုံမှာပဲပြန့်နှံ့ပါတယ်တဲ့လေဇံကိုလေညာကိုပြန်ပြီးတော့ပြန့်နှံ့တယ်လို့မရှိပါဘူးတဲ့အဲ့လိုမျိုးပြောထားတယ်အဲ့တော့ကျန်တဲ့ကျွန်တော်တို့ဒီလူပြည်လောကမှာရှိတဲ့ကျန်တဲ့ပန်းနေရာတော့ပြောပွဲရမရှိဘူးပေါ့အဲ့တော့တစ်ဖက်မှာလည်းပဲကျွန်တော်တို့လူသတင်းလူချင်းဆောင်တယ်ဆိုသလိုပဲအဲ့တော့လူတွေရဲ့ပါးစပ်တစ်ပေါက်ကပိတ်ဖို့အင်မတန်ခက်တယ်ဘူးအပေါက်တရာအပေါက်တစ်ထောင်သာပိတ်ကလွယ်ခြင်းလွယ်မယ်လူတယောက်ရဲ့ပါးစပ်တစ်ပေါက်ကိုပိတ်ဖို့ဆိုတာမလွယ်ဘူးကောင်းတာပဲဖြစ်စေမကောင်းတာပဲဖြစ်စေပြောကြတယ်လူတွေကအထူးသဖြင့်ဆိုရင်တော့မကောင်းတာကိုပြောတာပေါ့မကောင်းတဲ့သတင်းဆိုပြန့်နှံ့နေတယ်လေအဲ့တော့ကောင်းတဲ့သတင်းဆိုတော်တော်နဲ့မရောက်ဘူးမကောင်းတဲ့သတင်းတွေမဟုတ်မမှန်တဲ့ကောလာဟလသတင်းတွေဆိုပြီးကဘာတစ်ပတ်ပတ်ပြီးမှဟိုသတင်းမှန်နောက်ကနေပြီးတော့ထုတ်ပြန်နိုင်ဖို့ကြိုးစားတော့ပေါ့နော်အဲ့လိုတဘာဝတွေရှိတယ်ဒါကအခုမှမဟုတ်ဟိုးအရင်ဟိုဖြစ်မြဲဓမ္မရာလို့ဖြစ်နေတာမကောင်းတဲ့သတင်းဆိုရင်ပြန့်နှံ့လွယ်တယ်အဲ့ဒီလိုပဲကျွန်တော်တို့ဒီနေ့စဉ်ဘဝမှာကောင်းတာတွေလုပ်မယ်တနည်းအားဖြင့်သီလတွေရှိမယ်ဆိုရင်အော်ဒီပုဂ္ဂိုလ်ဟာသူတဘာအသက်သက်ဖြတ်မှုတွေမရှိဘူးသူတဘာအဥ္စာခိုးယူတာတွေမရှိဘူး။အော်လိန်လဲမပြောတတ်ဘူး။အဲတောက်တောက်စားစားလဲမရှိဘူး။အော်နောက်တစ်ခါသူများသားမယားပြမဘာညာဒီလိုမရှိဘူးဆိုရင်အဲ့ဒီလိုမရှိတဲ့အကြောင်းကိုကျွန်တော်တို့ပတ်ဝန်းကျင်မှာရှိတဲ့ကျွန်တော်တို့ရဲ့မိတ်ဆွေတွေနော်ပတ်ဝန်းကျင်ကရှိတဲ့အိမ်နီးချင်းတွေလှုပ်ဖို့ဂိုင်ဘက်တွေဒီပုဂ္ဂိုလ်တွေကစကားဆက်ရင်ဆက်တယ်လို့အချင်းချင်းပြောကြမှာလေ။အချင်းချင်းပြောလာပြောကြမှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့တီလာကောင်းရင်လည်းပဲတီလာကောင်းတဲ့အကြောင်းဟာတဖြည်းဖြည်းချင်းပြန့်နှံ့တယ်။အဲ့လိုပဲကျွန်တော်တို့တီလာတွေမကောင်းဘူး။တတ်တာဖြတ်တာတွေနောက်တစ်ခါသူများပစ္စည်းကိုမယိုးမဖြောင်းနေလို့တယ်။မှုသာဝါဒတွေကျူးလွန်နေ။အဲ့တော့ဒီ၅ပါးတီလာအပြင်မှာဒုစရိုက်၁၀ပါးပါဒီလိုထည့်ရမယ်သဘောရှိတာပေါ့နော်။အဲ့တော့မကောင်းတဲ့ကာယအမှုတွေမကောင်းတဲ့ဝစီအမှုတွေမကောင်းတဲ့စိတ်အကြံတွေအဲ့ဒီလိုမျိုးတွေရှိတယ်ဆိုရင်လည်းပဲအဲကျွန်တော်တို့ရဲ့မိတ်ဆွေတငယ်ချင်းတွေလို့ဖို့ဂိုင်ဘက်တွေအင်းကြီးနာချင်းတွေကပြောကြမှာတေချာပေါက်ပြောကြမှာမမေးဘဲနဲ့ကိုပြောကြမှာအချင်းချင်းအတင်းအပြင်ကိစ္စတွေကိုအဲ့ဒီတော့ကျွန်တော်တို့ဒီအာနန္ဒထေရပညာဝိတုလာဂါရဏခုကိုသင်ယူရခြင်းအပြင်မယဏန်နေပြန့်နှံ့တယ်လို့ပဲကျွန်တော်တို့ရဲ့သီလအကြောင်းနဲ့ပတ်သက်ရင်လည်းပဲကောင်းတဲ့င်းဆိုးတဲ့င်းတွေဟာအယက်မျက်နှာအားလုံးကိုပြန့်နှံ့လိမ့်မယ်ဒါကြောင့်မလို့မကောင်းတဲ့အပုပ်နဲ့နေမပြန့်နိုင်အောင်ကောင်းတဲ့မွေးရည်နဲ့နေပြန့်နိုင်အောင်သီလလုံးကျုံအောင်ကျွန်တော်တို့ဆောင်ရွက်ကြမှာဖြစ်ပါတယ်။ကောင်းမွန်တဲ့ပန်းရည်နဲ့ဟာလေညာကိုမပြန့်နိုင်ပေမဲ့ကောင်းမွန်တဲ့သီလရည်နဲ့ဟာတော့ဖြင့်အယက်မျက်နှာအားလုံးကိုပြန့်နှံ့ပြီးတော့မှသူတော်ကောင်းဂုဏ်ဤနဲ့ပြည့်စုံတဲ့မင်္ဂလာရှိတဲ့စက်တီရည်နဲ့ပြည့်စုံတဲ့သူတယောက်ဖြစ်အောင်ဒီအာနန္ဒထေရပညာဝိတုလာဂါရာကနေကျွန်တော်တို့ဘဝသင်ခန်းစာရယူကြမှာဖြစ်ပါတယ်အဲ့တော့နောက်ထပ်ဝိတုတစ်ခုကတော့မဟာကတ္တပထေရဝိတုဖြစ်ပါတယ်အဲ့တော့ဒီဝိတုကိုမြတ်စွာဘုရားရှင်ကဝေလူဝံကျောင်းတော်မှာသတင်းသုံးတဲ့အချိန်မှာအရှင်မဟာကတ္တပကိုစွန့်လူတဲ့အကြောင်းနဲ့ပတ်သက်ပြီးတော့မှဟောကြားတဲ့ဂါထာလေးဖြစ်ပါတယ်အဲ့တော့အရှင်မဟာကတ္တပဆိုတာဒူတင်အရာမှာဣတရက်ရတဲ့တာဝကပရိသင်္ဗိဒပတ္တယန္နာကြီးဖြစ်ပါတယ်အဲတော့တချိန်မှဒီအရှင်မဂတ္တပကနိရောဓသမဘက်ဝင်စားတယ်ခொနည်းရပေါ့ခொနည်းပြည့်လို့နိရောဓသမဘက်ကထားတဲ့အချိန်ကြလို့ရှိရင်ဒါယန္နာတို့အနာဂံပုဂ္ဂိုလ်တို့ရဲ့ထုံးစံအတိုင်းပဲပေါ့နော်နိရောဓသမဘက်ကထားလို့ရှိရင်ဘယ်ပုဂ္ဂိုလ်ကချီးမြှောက်အောင်လဲဆိုပြီးတော့မှဒီလိုမျိုးအမြဲတမ်းအကြံဖြစ်ကြတယ်တဲ့အနာဂံပုဂ္ဂိုလ်တွေယန္နာပုဂ္ဂိုလ်တွေဟာဘာလို့လဲဆိုတော့ဒီနိရောဓသမဘက်ကနေထားတဲ့ပုဂ္ဂိုလ်ကိုလူတန်းတဲ့အလူဟာအင်မတန်အကျိုးကြီးတယ်တဲ့ခொနည်းရဲ့အတွင်းမှာကိုချက်ချင်းအကျိုးရတယ်အင်မတန်အကျိုးကြီးတယ်အဲဒီတော့အရှင်မဂတ်တပလည်းပဲမိမိဒါနိရောဓသမဘက်ကထားတဲ့အခါကျတော့ချီးမြောက်မယ်ပေါ့မရှိတဲ့လူတွေဆင်းရဲတဲ့သူတွေနွမ်းမတဲ့သူတွေအဲ့ဒီပုဂ္ဂိုလ်တွေချီးမြောက်မယ်ရာဇဂျူပြည်ကိုအစဉ်တိုင်းဆုံးလဲ့လဲ့မယ်လို့ဒီလိုအကြံဖြစ်ပြီးတော့မှဒီအရှင်မဂတ်တပကဆွန်းလဲ့လဲ့ဖို့ပြင်နေပေါ့ပြင်တဲ့ခါတော့အဲ့ဒီသတင်းကိုသိတဲ့ခါကျတော့နတ်သမီး900ကဒါအ
အရှင်မကတ္တဗတရားအထုတ်တဲ့နေရာနဲ့မြို့နယ်ကြားမှာမြို့နယ်ကြားမှာအဲ့မှာခဲဘွယ်ဘောဇင်တွေပြင်ဆင်ပြီးတော့မှလူလုတာပေါ့လန်ကီးမှာလူကြတာပေါ့အရှင်မကတ္တဗောဒါမဲ့အရှင်မကတ္တဗောနော်ဒါမဲ့အရှင်မကတ္တဗကပယ်မြစ်ပါတယ်လက်မခံပါဘူးစင်းနွမ်းမတဲ့သူတွေကိုချီးမြောက်လို့တဲ့ညသမီးတွေရဲ့ဆွမ်းကိုပယ်လိုက်တယ်ပေါ့ဟောအဲ့တော့မှသူတို့ကပြန်လာတဲ့အခါကျတော့တရားမင်းကြီးကမေးတာပေါ့ပယ်သွားလဲဘာညာဆိုတော့ဒီလိုဒီကြောင်းမဲ့အရှင်မကတ္တဗကိုဒါဆွမ်းလူဖို့လုပ်တယ်ဒါမဲ့အရှင်မကတ္တဗကလက်မခံဘူးလက်မခံလို့ပြန်လာကြတာပေါ့ဆိုတော့တရားမင်းကငါကိုယ်တိုင်ဆင်းလူဖို့မှာပဲဆိုပြီးတော့မှတရားမင်းကဒါသူ့ဇာတာညသမီးနဲ့အတူဟိုလူအဖိုးကြီးဖွားကြီးရောင်ဆောင်ပြီးတော့မှအဲ့ဒီလမ်းမှာပဲဆွမ်းလူဖို့ဆွမ်းလူတာပေါ့နော်အဲ့တော့အရှင်မကတ္တဗကလည်းပဲဒီဘုံအာနုဘောနေတဲ့ပုံကိုယ်တွေကိုချီးမြှောက်ခြင်းတဲ့အတွက်အဖိုးကြီးဖွားကြီးကိုတွေ့တဲ့အခါမှာဒါဆွမ်းလက်ခံလိုက်တယ်ပေါ့နော်လက်ခံလိုက်တဲ့အချိန်ကျတော့ဆွမ်းထဲကိုဒီတပိတ်ထဲကိုဆွမ်းနေထည့်တဲ့အခါကျတော့စမဲဟင်းလျာနဲ့ပြည်စုံတဲ့ဒီအနံ့ရနအနံ့တွေကိုအရသာတွေကိုပြည်စုံပြီးတော့မှရာဇကြိုးပြည်ပြည်လုံးကိုမွေးကြိုင်တဲ့အနံ့နဲ့လွှမ်းမိုးပါတယ်အဲ့ကကျတော့အရှင်မကတ္တဗကဒါရိပ်မိသွားတာပေါ့နော်ဟာဒါဘေးပုဂ္ဂိုလ်လည်းအဲဒီလောက်ဘုံကူအာနုဘောနဲတဲ့ပုဂ္ဂိုလ်ကဒီလိုဆွမ်းလူနိုင်ကြအကြောင်းမရှိဘူးဆိုတော့အဲ့ချိန်ကျမှအရှင်မကတ္တဗကဒါကြိလိုက်တဲ့အခါကျတော့မှအဘိညာဉ်နဲ့ကြိလိုက်တဲ့အခါကျမှတရားမင်းမှန်သိအဘိညာဉ်နဲ့ကြိလိုက်တဲ့အခါကျတော့တရားမင်းမှန်သိသွားတယ်သိသွားတဲ့အခါကျတော့အဲ့မှာတရားမင်းကိုပြောတာပေါ့နော်တရားမင်းဟောတကယ်တော့ငါသူစင်းရဲတွေကိုချီးမြှောက်ဖို့အတွက်ဆွမ်းခံကြွတာဖြစ်တယ်အဲသူစင်းရဲတွေရမယ်ချမ်းသာကိုတရားမင်းမင်းလူသွားတာပဲတကယ်တော့မင်းကဝင်လေးတဲ့အမှုကိုပြုတာပဲเนาะအကယ်ပြင်းများမင်းမဟုတ်ဘဲနဲ့တခြားသောသူစင်းရဲတယောက်ကများအခုလိုမျိုးလူမယ်ဆိုလို့ရှိရင်သူဟာချက်ချင်းဆိုသလိုစစ်သူကြီးပဲဖြစ်စေတထေးပဲဖြစ်စေရနိုင်တယ်ခொနှစ်ရက်အတွင်းတရားပေါက်ရเนาะအဲဒါကြောင့်မလို့အဲ့ဒီသူစင်းရဲတွေရနိုင်တဲ့ချမ်းသာကိုလူယူတာနဲ့တူတယ်လို့မိန့်တဲ့အခါကျတော့ဒီတရားမင်းရလက်တဲ့အရှင်ဘုရားတပည့်တော်လည်းဆင်းရဲပါတယ်ဘုရားပေါ့နော်တပည့်တော်လည်းဆင်းရဲပါတယ်အဲနတ်ပြည်မှာဆိုလို့ရှိရင်တပည့်တော်ကုသိုလ်ကောင်းမှုပြုခဲ့တဲ့ဘုရားသာသနာပပမှာပြုခဲ့ရတာသာသနာပမှာပြုခဲ့ရတယ်သာသနာပမှာပြုခဲ့ရတဲ့ကုသိုလ်ဟာသာသနာရွေးမှာပြုရတဲ့ကုသိုလ်တော့မမွန်မြတ်ဘူးမမွန်မြတ်တဲ့အခါကျတော့အဲ့ဒီမှာသုလရထနတ်သားတို့မဟာရထနတ်သားတို့အနိကဝဏနတ်သားတို့အဲ့ဒီနတ်သား၃ယောက်ရှိတယ်အဲ့ဒီနတ်သား၃ယောက်ရဲ့အနာရောက်သွားလို့ရှိရင်တဲ့ဒီတရားမင်းကမနေနိုင်ဘူးပေါ့နော်အဲ့ဒီနှစ်သားသုံးယောက်ကအလွန်ဘုံကူအာနုဘောကြီးတဲ့ခါကျတော့အချွေရန်ဒီနဲ့လာလို့ရှိလို့ရှင်တရားမင်းကိုယ်တိုင်ထွက်ပြေးနေရဝင်နေရတယ်ဗိမာန်ထဲမှာဝင်နေရတယ်တကူအချိန်ဟောအရန်ကြီးလွန်အကြီးလို့အဲ့တော့ဘာကွာရလဲဆိုလို့ရှင်တရားမင်းပြုခဲ့တဲ့ကုသိုလ်ခုနှစ်ခုဟိုးရှိမှကျွန်တော်တို့ပြောခဲ့ဘူးလေအဲ့ဒီကုသိုလ်တွေကတကယ်တော့တရားမင်းကသာသနာ့ဘမှာပြုခဲ့ဘူးတဲ့ကုသိုလ်တွေဖြစ်တယ်အခုနပြောတဲ့ကျွန်တော်တို့ສຸລາລະຖາໂຕມະຫາລະຖາໂຕອະນິກະວະນາໂຕດີນະຖາດີປິ້ວແດກຸດໂຕວ່າຕາດະນາລ້ວມມາປິ້ວແກ່ແດກຸດໂຕດີອဲລໍກຸດໂຕຍະອໄຊຫວາຈင်းຫັ້ນບໍ່ຕູບໍເນາະດາຈົ່ງບໍ່ລູອဲລໍຕະບີ້ດໍວ່າລານັດໂຕຕະນິນປິຊິນມິນຜິດຫນີດໍແລ້ວເບດີນັດດີນະຊິນຈາກໍຕະບີ້ດໍມາອະລົນຊင်းຍ້າຍາບາແດດາຈົ່ງບໍ່ລູດາຕະບີ້ດໍຍະອະລູລັກຂັນມາສູແດຄາຈາກໍດີအရှင်မကတ္တဗလက်ခံပြီးသားဖြစ်သွားပြီเนาะလက်ခံပြီးသားဖြစ်သွားတဲ့အခါကျတော့ပယ်လို့လည်းမရတော့ဘူးအဲ့တော့နောင်ကြရင်တော့ဒီလိုမလုပ်နဲ့အရှင်မကတ္တဗကဒီတရားမင်းကိုဆုံးမာတာပေါ့เนาะနောင်ကြရင်အဲ့လိုမျိုးလှည့်စားပြီးတော့လှူတာကိုမလှူပါနဲ့လို့ပြောပါတယ်အဲမိန်ကြားပါတယ်မိန်ကြားတော့တရားမင်းလည်းနေတန်တရားဖြစ်သွားတယ်နဲ့တူတယ်ပြန်မေးတယ်အရှင်ဘုရားအခုလိုမျိုးလှည့်စားပြီးလှူရင်ကုသိုလ်ကောင်းမှုမရဘူးလားဘုရားရလားဘုရားပေါ့ဆိုတော့ကုသိုလ်ကောင်းမှုကတော့ရပါတယ်လှည့်စားပြီးလှူရင်ကုသိုလ်ကောင်းမှုကရပါတယ်ဆိုတော့တရားမင်းကဝန္တာအာရနဲ့ဒီကာရာလေးကိုရွတ်ပြီးတော့မှเนาะအဟောဒါနံပရမဒါနံကတ္တပိသုပတိဒိဋ္ဌံဆိုတဲ့ကာထာလေးပေါ့เนาะအဲ့ဒါလေးကာရာလေးရွတ်ပြီးတော့မှတာဝရိနာကိုပြန်သွားတာပေါ့ပြန်သွားတော့အဲ့ဒီတရားမင်းရွတ်တဲ့ကာရာရဲ့အတန်ကိုမြတ်စွာဘုရားဒါကြားတဲ့အခါကျတော့အဲ့ဒီအကြောင်းကိုယဟန်တွေကိုပြန်ပြီးတော့မှပြောပြတာပေါ့เนาะယဟန်တွေကိုပြန်ပြောပြပြီးတော့မှဒီအပမတ်တော်အယံကံတော်အစရှိတဲ့မဟာကတ္တဗထေရဝတ္ထုလာကာရာကိုမြတ်စွာဘုရားရှင်ဟောကြားတော်မူပါတယ်အဲ့တော့ကာရာလေးကတော့အပ္ပမတ္တောအယံကံတောယောအယံတကရစန္တနံယောဇသီလဝန္တံကံတောဝါတံဒေဝေတုဥတ္တမောတဲ့အဲ့တော့
အရာရုစန္ဒနံတို့ရှေးကာရမှာကျွန်တော်တို့မြင်ခဲ့ဘူးသားမြင်ခဲ့ဘူးပြီးသားပါတောင်ဇလက်ပဉ္စနံဒီစန္ဒကူပဉ္စနံဒီဟာတဲ့အပ္ပမတောပမာဏမပြောပါလောက်ဘူးတဲ့အပ္ပမတောပြမပမာဏမပြောပါလောက်ပါဘူးတဲ့အဲ့ဒီတောင်ဇလက်ပန်းနေစန္ဒကူပန်းနေရဲ့ယနေ့ဟာအနှင်းငယ်လေးပဲတဲ့တို့ပြမယ်တဲ့ယောစတီလဝန္တံကံတော့တီလဝန္တပုဂ္ဂိုလ်တွေရဲ့ပြုတ်တဲ့တီလရဲ့ယနေ့ဟာတဲ့ဝါတိဒေဝေတုဥတ္တမောတဲ့ဒေဝေတုနတ်ပြည်ထိတ်တိုင်အောင်ဝါတိဥတ္တမောထူးကဲလွန်မြတ်ပြီးတော့မှကြိုင်လိုက်ပါတယ်တဲ့နတ်ပြည်အတီကိုအော်တော့ဒီအရှင်မကတ္တပထေရဝိတုလာကာရာလည်းပဲရှေးဟာအာနန္ဒထေရပညာဝိတုလာကာရာဒီနဲ့စင်တူယူမပါပဲစင်တူယူမပါပဲစန္တကူပန်းရနံဒီတောင်ဇလပန်းရနံဒီဘလောက်ပဲမွေးရနံပြင်းထန်ပြင်းထန်ဘလောက်ပဲစွမ်းအားကြီးကြီးတီလာရှိသူတို့ရဲ့တီလာယနံကိုတော့ဘလို့မှမမီနိုင်ပါဘူးလို့ဒီလိုဟောကြားထားတာဖြစ်ပါတယ်အဲ့တော့အခုအထိကတော့ဒါနဂါရာပေါ့နော်နဂါရာဆိုတော့ဒီမှာကြားတဲ့သူတွေရောမကြားတဲ့သူတွေရောရှိတယ်ပြောတယ်အတန်ဒီနည်းနည်းထစ်နေတယ်လို့ပြောတဲ့သူတွေရှိတယ်အဲ့တော့ကျွန်တော်တို့ဒါပြီးလို့ရှိရင်ကျွန်တော်တို့ဒီနန္ဒသစ္စာဟိုဓမ္မဖြန့်ဝေအဖွဲ့ကနေပြီးတော့ YouTube မှာကျွန်တော်တို့ဗီဒီယိုလေးတွေပြန်ပြန်တင်ပါတယ်ဘာမစ်ဆိုအိုက်ကြရင်တော့အဲတိတိကျကျပေါ့နော် live မထစ်ပဲနဲ့ပြန်ကြည့်လို့ရပါတယ်နော်အဲ့ဒါလေးတခုအခုဒါဆိုရင်ကျွန်တော်တို့ကတတိယမြတ်ဝိထုပေါ့နော်တတိယမြတ်ဝိထုသွားလိုက်မယ်တတိယမြတ်ဝိထုကတော့ကျွန်တော်တို့အရှင်ဂေါတိကနဲ့ဆိုင်တဲ့ဝိထုပေါ့နော်ဒီဝိထုကလည်းပဲကျွန်တော်တို့ဘုံဘုံလိုတရားတွေဟောတဲ့ချိန်ကြရင်အမြဲလိုလိုပါတဲ့ဝိထုပါပဲနော်အဲ့တော့ဒီဝိတုလေးဖြစ်ပေါ်လာတာတော့ဒါမြတ်စွာဘုရားရှင်ဇေတဝန်ကျောင်းတော်မှာသတင်းသုံးတဲ့အချိန်မှာဖြစ်ပေါ်လာတာပါအရှင်ဂေါတိကပြိဋိနိဗ္ဗာန်ပြူတဲ့ကိစ္စနဲ့ပတ်သက်ပြီးတော့မှဖြစ်ပေါ်လာတဲ့ဂါထာလေးဖြစ်ပါတယ်အဲ့တော့ဒီအရှင်ဂေါတိကကဣတိဂိလိတောင်တဘေးမှာအချိန်မှာပေါ့နော်အဲဣတိဂိလိတောင်တဘေးမှာကြောက်ပြတ်တက်မှာအရှင်ဂေါတိကကတရားအထုတ်တယ်ပေါ့နော်ဝိပဿနာတရားဇန်တရားတွေကိုအထုတ်တယ်အထုတ်တဲ့အခါကျတော့ဇန်ကိုရသွားလိုက်နောက်တစ်ခါအလွန်ပြင်းထန်တဲ့အမြဲတမ်းကိန်းနေတဲ့အနာယောဂါတစ်ခုကြောင့်ဇန်နေပြီးတော့ရုပ်လျော်သွားလိုက်ပြန်ပြီးတော့မှအားထုတ်လိုက်ပြန်ရုပ်လျော်သွားလိုက်အဲ့လိုနဲ့6ခါလောက်နော်ရလိုက်ပြုတ်လိုက်ရလိုက်ပြုတ်လိုက်ဖြစ်တာပေါ့နော်ရလောက်ပြုတ်လိုက်ဖြစ်တော့9ခါမြောက်ကြတော့အရှင်ဂေါတိကစဉ်းစားတယ်အခုလိုမျိုးဟာလာမသေးမချာဖြစ်နေတယ်ဆိုရင်လည်းပဲဇာနာလာပြီးပုဂ္ဂိုလ်အတွက်ကဟိုလာရဂတိမမြဲဘူးပေါ့နော်ဇန်မှာဆုတ်ယုတ်နေတယ်ဆိုရင်လာရဂတိမမြဲဘူးအဲ့ခါကြတော့နော်ဇန်ရနေလို့အချိန်တွင်းမှာလာရဂရီမြဲအောင်ဆိုပြီးတော့မှစဉ်းစားပြီးတော့မှဒီတင်တုံးသားနဲ့နော်ခေါင်းရိုက်တဲ့တင်တုံးသားနဲ့ဒီကိုကိုကိုပေါ့နော်လက်ချောင်းအောင်ဖြတ်ပြီးတော့မှဒါကိုကိုကိုတက်ဖို့အရှင်ဂေါတိကစဉ်းစားတယ်ပေါ့နော်စဉ်းစားပြီးတော့လက်နက်ကိုယူတယ်အဲဒီပေါ့တင်တုံးသားကိုယူပြီးတော့မှညောင်ဆောင်မှာအိတ်တယ်ပေါ့အဲ့ဒီအချိန်မှာမန်နက်ကြီးကဒီအရှင်ဂေါတိကလုံနေတာတွေကိုတိသွားတယ်နော်တိသွားတဲ့ခါကျတော့မြတ်စွာဘုရားရှင်ကိုချဉ်ကပ်ပြီးတော့မှအဲ့တော့ပထမတော့ तू ကစဉ်းစားတယ် तू ပြောမယ်ပေါ့နော် तू ပြောမယ်လို့စဉ်းစားပဲဒါမှမဟုတ်စဉ်းစားတယ်အရှင်ဂေါတိကက तू ပြောလဲရမှာမဟုတ်ဘူး तू ပြောလဲရမှာမဟုတ်တော့မြတ်စွာဘုရားရဲ့တပည့်တာဝကဖြစ်တဲ့အတွက်ဘုရားပြောမှပဲရမယ်လို့ तू ကယူဆပြီးဘုရားစီကိုသွားပြီးတော့မှခုနအရှင်ဂေါတိကကြီးတော့ဒီလိုလုပ်နေတယ်ပေါ့နော်တင်းတုံးသားယူပြီးတော့ level ဖြတ်ပြီးတော့မှတေဖို့လုပ်နေတယ်ဆိုတဲ့အခါကျတော့မြတ်စွာဘုရားကကြည့်လိုက်တဲ့အခါကျတော့အဲ့ဒီအရှင်ဂေါတိကကဒီမန္တကြီးလာရှောက်နေတဲ့အချိန်မှာကိုအရှင်ဂေါတိကကလယ်ပင်ကိုလှိပြီးသွားပြီလှိပြီးသွားပြီးတော့เนาะအဲ့မှာဒီဝေဒနာကိုရှုပ်ပြီးတော့မှအရှင်ဂေါတိကအဲ့မှာပရိနိဗ္ဗာန်မပြုပရိနိဗ္ဗာန်မပြုခင်မှာကိုယဟန္တာအဖြစ်ကိုရောက်ရှိသွားတယ်အရှင်ဂေါတိကเนาะအဲ့ဒါကိုမြတ်စွာဘုရားတွေ့တဲ့ခါကျတော့ဒီမန္တကြီးကိုပြောတာပေါ့เนาะပညာရှိတွေဆိုတာအဲ့လိုပဲပြုတ်တတ်တယ်တဲ့အခါတလေမှာပညာရှိတွေကအဲ့လိုပဲပြုတ်တတ်တယ်ပညာရှိသူတော်ကောင်းတွေကအသက်ရှည်ခြင်းကိုမတောင်းတာဘူးတဲ့ဒါလေးလည်းမှတ်သားဖို့ကောင်းတယ်နော်ပညာရှိသူတော်ကောင်းတွေကအသက်ရှည်ခြင်းကိုမတောင်းတောင်းဘုရားယဟန္တာတို့ဆိုရင်ဒီလိုပဲလေဘုရားယဟန္တာတို့ဆိုတာဟိုပရိနိဗ္ဗာန်ပြုရမယ်ကာလကိုငန်းလင်တယ်တဲ့အဲ့လိုလေးတို့ပြသထားတယ်ငန်းလင်တယ်နော်အဲ့တော့ဟိုပရိနိဗ္ဗာန်ပြုကျင်တယ်ဆိုပြီးတော့မှလည်း
ဟိုចောင်းចាំမဆိုင်ဘူးအတင်းအားတော့မចောင်းចាំမဆိုင်ဘူးအသက်ရှင်အောင်လည်းចောင်းចាំမဆိုင်ဘူးပြိဋိဘံပြုရမယ့်အချိန်ကိုပဲငန့်လင်းတယ်အចောင်းအားလျော်ဆိုတော့ပေါ့เนาะအဲ့လိုမျိုးပဲပညာရှိသူတော်ကောင်းတွေဟာအသက်ရှင်ခြင်းကိုမတောင်းတပါဘူးတဲ့အဲ့တော့မန္တကြီးမင်းပြောနေတဲ့အချိန်မှာပဲအခုဟဲ့လားငါရဲ့သားတော်ဖြစ်တဲ့အရှင်ဂေါတိကကပြိဋိဘံပြုသွားပြီဆိုတဲ့ခါကျတော့ဟာဟွာပေါ့เนาะဒီမန္တကြီးကလိုက်ရှာတာပေါ့အရှင်ဂေါတိကဘယ်ရောက်သွားတာလဲပေါ့လိုက်ရှာတယ်ဟုတ်အနက်ပြီရောက်လိုက်ငရဲပြီရောက်လိုက်ပြီမျိုးစုံလိုက်ရှာ30တပုံလို့လိုက်ရှာတော့ဘယ်မှမတွေ့ဘူးမတွေ့တော့အဲ့မှာမြတ်စွာဘုရားကိုရှောက်တဲ့ခါကျတော့ယဟန္တာပြစ်သွားပြီเนาะယဟန္တာပုဂ္ဂိုလ်တို့ရဲ့လမ်းခီးဆိုတာကောင်းကင်မှာငှက်တွေသွားတယ်ကောင်းကင်မှာငှက်တွေသွားတယ်လို့ကျွန်တော်တို့ပြောပြမယ်ငှက်ချီရာဆိုတာမရှိဘူးအဲ့လိုပဲယဟန္တာပုဂ္ဂိုလ်တွေဟာအဲလောကအနေထွက်မြောက်သွားတယ်ဆိုပေမဲ့ချီရာမကြံခဲ့ဘူးဘယ်မှရှာလို့မတွေ့ဘူးယဟန္တာတို့ရဲ့လာရကိုတာမန်ပုဂ္ဂိုလ်တွေဟာမမြင်နိုင်ဘူး။ဒါကြောင့်မလို့ယဟန္တာတို့ရဲ့ခရီးကိုမန်နဲ့မင်းလည်းမမြင်နိုင်ဘူး။ပုထုဇဉ်တွေတာမန်ပုဂ္ဂိုလ်တွေကလည်းမမြင်နိုင်ဘူးเนาะ။ဒါကြောင့်မလို့တေတံတာမန်နသီလနဲ့အစရှိတဲ့ဒီကာရာကိုဒီအရှင်ဂေါတိကเนาะယဟန္တာအရှင်သူမြတ်ကြီးပရိနိဗ္ဗာန်ပြုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့မှမြတ်စွာဘုရားဟောကြားထားတာဖြစ်ပါတယ်။ဂါရာလေးကတော့ကျွန်တော်တို့တေတံတာမန်နသီလနဲ့အပမတဝိဟာရိနဲ့တမဒညာဝိမုဒ္ဒာနံမာရောမက္ကံနဝိန္ဒတိတဲ့တမ္မနသီလနံသီလနဲ့ပြည့်စုံတဲ့သူတွေပေါ့သီလဝန္တာပုဂ္ဂိုလ်တွေပေါ့နော်သီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေနောက်တစ်ခါအပ္ပမာရဝိဟာရိနံအပ္ပမာရဆိုတဲ့မမေ့မလျော့တဲ့တတိတရားဝိဟာရနော်နေတယ်မြမာရဲ့နေခြင်းလို့ပေါ့နော်မမေ့မလျော့တဲ့အပ္ပမာရတရားနဲ့နေတယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာတမ္မဒညာဝိမုဒ္ဒာနံကိလေသာတွေကိုပညာဖြစ်ကိလေသာတွေကနေကောင်းစွာလွတ်တယ်အဲ့လိုပညာနဲ့ကိလေသာကောင်းစွာလွတ်တယ်ဆိုတော့ယဟန္တာဖြစ်တယ်ပေါ့နော်ပညာနဲ့ကိလေသာတွေကနေကောင်းစွာလွတ်တဲ့ပုဂ္ဂိုလ်ရဲ့သွားရလမ်းကြောင်းကိုမာရောဟောမက္ကံအဲ့ဒီပုဂ္ဂိုလ်တွေရဲ့သွားရလမ်းကြောင်းကိုအဲ့ဒီအရိယာသူတော်ကောင်းတွေရဲ့သွားရလမ်းကြောင်းကိုမာရောနဝိရိန္ဒတိမန်နဲ့ဟာမတွေ့နိုင်ဘူးမသိနိုင်ဘူးလို့ဒီလိုမျိုးဒီရှင်ဂေါတိကဝိထုကနေဟောကြားထားတာဖြစ်ပါတယ်အဲ့တော့ဒီမှာကတော့ဟောပေါ့နော်ပုပ္ဖဝတ်ထဲမှာဟောကြားထားတယ်ဆိုပေမဲ့ပုံမှန်အပြည့်ဆိုလို့ရှင်ပုပ္ဖဝတ်ဆိုလို့ရှင်ဒီပုပ္ဖဝတ်ထဲမှာပါတဲ့ဝိထုတွေဂါရာတွေကတော့ပန်းဆိုတဲ့ပုပ္ဖနဲ့တနည်းတပုံပတ်သက်ဆက်ဆက်တာပေါ့နော်အဲ့တော့ဒီမှာကတော့ပန်းဆိုတဲ့အသုံးတော့မပါထားဘူးတိုးတော်လည်းပဲပန်းလို့ပြောလိုက်တာနဲ့ဓမ္မမိတ်ဆွေတို့ကျွန်တော်တို့ကတရားဒါဟိုတုတ္တရှိတဲ့ပုဂ္ဂိုလ်တွေကပန်းလို့ပြောတာနဲ့သီလလို့ကျွန်တော်တို့ကနားလေကြတယ်ပန်းလို့ပြောရင်ယနံ့ယနံ့လို့ပြောရင်ယနံ့နေအားလုံးနဲ့မှသီလယနံ့အမြဲဆုံးဒါတွေကကျွန်တော်တို့ဟိုအမြဲတမ်းကြားနေရတဲ့တရားပေါ့နော်ဒါကြောင့်မလို့ဒီမှာကပန်းဆိုတဲ့အတုံးနှုံးနေမပါတော့လဲပဲသီလဆိုတဲ့အတုံးနှုံးနေသီလဆိုတဲ့ဒီတရားတွေပါတဲ့အတွက်ဒီပုပ္ဖဝတ်ထဲမှာမတန်းတင်ထားတာဖြစ်ပါတယ်အဲဒီပုပ္ဖဝတ်ကလည်းရှေ့ကအာနန္ဒတိရပညာဝိထုတို့လို့အတူတူပါပဲသီလနဲ့ပြည့်စုံတဲ့သီလဝန္တာပုဂ္ဂိုလ်ရဲ့နော်ဒီလောက်ဝင်တာပုံကိုရဲ့လွတ်မြောက်မှုကိုဖော်ပြထားတာဖြစ်ပါတယ်ဒီအရှင်ဂေါတိကဝိထုอ่ะเนาะအဲ့တော့နောက်ဆုံးဝိထုလေးကတော့ကရဟဒိဏဝိထုပေါ့เนาะကရဟဒိဏဝိထုကမြတ်စွာဘုရားရှင်ဇေတဝင်ကျောင်းမှာပဲဒါတည်င်းသုံးတဲ့အချိန်ပေါ့เนาะအဲ့မှာဒီတာဝတိမှာတငယ်ချင်းတစ်ယောက်ရှိတယ်ကရဟဒိဏနဲ့သီရိဂௌတာနဲ့နှစ်ယောက်ရှိတယ်သီရိဂௌတာကကြတော့မြတ်စွာဘုရားရဲ့တပည့်ပေါ့မြတ်စွာဘုရားရဲ့ဒီဘုရားတရားတော်တွေကိုယုံကြည်တဲ့ပုဂ္ဂိုလ်ပေါ့နော်သီရိဂௌတာတကြွရကြတော့ဒီကရဟဒိဏကကြတော့နိဂန္ဓပုဒ္ဒရရဲ့တပည့်ပေါ့နိဂန္ဓပုဒ္ဒရရဲ့တပည့်ဖြစ်တဲ့ပရဘိုက်ဒီတပည့်ပေါ့နော်အဲ့ဒီတငယ်ချင်းနှစ်ယောက်ရှိတယ်တငယ်ချင်းနှစ်ယောက်မှာအဲ့ဒီနိဂန္ဓရဲ့တပည့်ကရဟဒိဏကကြုံတိုင်းကြုံတိုင်းပေါ့နော်ကြုံတိုင်းကြုံတိုင်းမှာဒီသီရိဂௌတာကိုအမြဲတမ်းပြောတယ်ဟောငါတို့ဆရာကိုကိုကွယ်ပါငါတို့ဆရာကိုကွယ်ငါတို့ဆရာအကုန်လုံးသိတယ်ဘလို့မြတ်တယ်စသဖြင့်ပေါ့မျိုးစုံဆွဲတာရောက်တိုင်းရောက်တိုင်းရောက်တိုင်းလို့လူအမြဲပြောတယ်အမြဲပြောတော့အချိန်ကြတော့ဒီသီရိဂௌတာတကြွယ်ကအေးအဲ့ဒါဆိုမင်းတို့ဆရာအလုံးစုံသိတယ်ဆိုရင်ကောင်းပြီဒါဆိုလို့ရှိရင်အိမ်ကိုဆွန်းစားပြင်မယ်ဆိုပြီးတော့အိမ်မှာဒါမစင်တွင်းနေပါလိဟိုစီစဉ်ပြီးတော့လေထိုင်နေနေရအောင်မှာတွင်းနေပါလိစီစဉ်ထားတယ်အကယ်၍သူတို့ကအလုံးစုံသိတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ဒီအောင်မှာမစင်တွင်းရှိတာသူတို့သိရပဲပေါ့နော်အလုံးစုံတည်တဲ့ပုံကိုမဟုတ်ဘူးဆိုရင်ဆိုရင်တွင်းနဲ့ကြပေါ့ဆိုပြီးတော့မှဒါစီစဉ်ပြီးတော့ဖိတ်တဲ့ခါကျတော့အဲ့မှာဒီကရဟဒိဏရဲ့ဆရာတွေကမစင်တွင်းနဲ့ကြကုန်တော့ဗျာအဲ့ဒါနဲ့အဲ့မှာသူကတိတိဂௌဒ္ဓကိုရန်ညှိုးဖွဲ့ထားတာတွေ့မယ်တနေ့ကျရင်တိတိဂௌဒ္ဓရဲ့
ဆရာဖြစ်တဲ့ဘုရားရှင်ရဲ့တန်ခါတွေကိုလည်းငါလက်စားချင်နေပေါ့ဆိုပြီးတော့မှအဲ့မှာဘုရားရှင်ရဲ့တန်ခါတွေကိုလက်စားချဖို့အတွက်ပင့်နေပေါ့နော်လမ်းကြောင်းမှာမိကြီးတွင်းကြီးတွေလှုပ်တဲ့အဲ့မှာပြုတ်ကြအောင်လို့ဘုရားရှင်ရဲ့တန်ခါတော်တွေပြုတ်ကြအောင်လို့လမ်းမှာတွင်းကြီးတွေတူးတဲ့မိခဲတွေထဲ့တဲ့စသဖြင့်ပေါ့နော်အဲ့လိုမကောင်းတာတွေစီနေပြီးတော့မှဘုရားနဲ့တန်ခါတော်တွေကိုပင့်နေပြီးကြတော့စွန်းနေထဲမဲ့အိုးတွေထဲမှာဟိုတိရိဂௌတာမေးတဲ့ခါကျတော့စွန်းနေရှိတယ်အောင်ပြောထားတာပေါ့နော်အပေါ်ကနေဖတ်တယ်အုပ်ပါတယ်အုပ်တကယ်တမ်းတော့အဲ့အိုးတွေကအလွတ်တည်းဘာမှမရှိဘူးပေါ့နော်အဲတေချာပေါ့ဒီဘုရားနဲ့တန်ခါတော်တွေလာရင်ဒီကျွန်းထဲကိုတေချာပေါ့ပြုတ်ကြမှာပဲစွန်းကက်စရာလည်းမလိုဘူးပေါ့သူတို့ဒီလိုထင်တာပေါ့နော်အဲ့ဒါလည်းမပြင်ဆင်ထားဘူးအဲတကယ်တမ်းဘုရားရှင်ကြွလာတဲ့ခါကျတော့ဒီအဲ့ဒီခုနကပြောတဲ့မိကြီးတွင်းတွေကနေပြီးတော့မှကြာပန်းကြီးပေါ့နော်ပရမဂျာပန်းကြီးတွေလှဲပိရွယ်လောက်ရှိရပရမပရမဂျာပန်းကြီးတွေပွင့်လာပြီးတော့မှအဲ့ဒီဂျာပန်းပေါ်မှာမြတ်စွာဘုရားရှင်နဲ့တပည့်သားတာဝကတွေအကုန်လုံးဟာအိုက်ကနေပြီးတော့မှနော်လာရတာပေါ့နော်နောက်တခါအိုးတွေကလည်းပဲမွန်မြတ်တဲ့ခဲဝဲဘောစင်နေနဲ့အလိုလိုပြည့်စုံသွားတာပေါ့နော်အဲ့ချိန်မှာဒီအံပွေတရေကိုဒီကရဟဒိန်နာမြင်သွားတဲ့ခါကျတော့ထိတ်လန့်ပြီးအဲ့တော့မှမြတ်စွာဘုရားရှင်ကိုဝင်းချတောင်းပန်နေအဲ့မှာယိုယိုတေတေဆွန့်လို့ကျွေးတယ်ဆွန့်လို့ကျွေးတဲ့ခါကျတော့ဆွန့်လို့ကျွေးပြီးတဲ့ခါကျတော့မြတ်စွာဘုရားကစွန်းအမှုဘောရဏအဖြစ်နဲ့အခုဒီကရာဒိဏဝိထုမှာလာမယ်ဒါရာနှစ်ခုပေါ့နော်ယထာသင်္ခါရဌာနသမိန်အစရှိတဲ့ဂါရာနှစ်ခုကိုဟောပါတယ်အဲ့တော့ဂါရာနှစ်ခုကိုနာကြားပြီးတဲ့အချိန်မှာကရာဒိဏကောယတိရိဂௌတာရောတငယ်ချင်းတတိယတကြွေနှစ်ယောက်လုံးသောတာပတ္တိဖို့တည်ပါတယ်ကျန်တဲ့ပုဂ္ဂိုလ်တွေလည်းပဲသောတာပတ္တိအစရှိတော့တေသူတော်ကောင်းတရားတွေကိုရရှိကြပါတယ်ဒီဂါရာကနေနော်အဲ့တော့ဂါရာလေးကိုကျွန်တော်တို့ကြည့်မယ်ဆိုရင်ယထာသင်္ခါရဌာနသမိန်ဩဇိတသမိန်မဟာပတိအဓုမန်တထဇာယိထသူစီကန္တံမနောရမံဒါကတခါတာပေါ့အဲ့တော့ဒီလမ်းမကြီးမှာစွန့်ထားတဲ့အမိုက်ပုံလမ်းမကြီးမှာစွန့်ထားတဲ့အမိုက်ပုံမှာတဲ့မွေးပြန့်လိုင်ထုံပြီးတော့မှအလွန်နှစ်သက်ဖွယ်ကောင်းတဲ့ဗရုမဂျာပန်ဟာပေါက်ရောက်တတ်တယ်ဗရုမဂျာပန်ဟာဘလောက်ညစ်ပက်ညစ်ပက်ပေါ့နော်အမိုက်ပုံမှာလဲဘရောင်မာဂျာပန်ပေါက်နိုင်တယ်ပေါ့ဒီလိုပြောချင်တာပေါ့နော်အမိုက်ပုံမှာလဲပဲဘရောင်မာဂျာပန်ဟာပေါက်နိုင်တယ်ပထမကာရာဒုတိယကာရာကအေဝံသင်္ကာရဘူတေတုအဲ့ဒီလိုမျိုးအမိုက်ပုံတစ်ဖွဲဖြစ်တဲ့နေရာမှာအန္တဘူတွေပုရုဇဉ်တွေအန္တပုရုဇဉ်တွေပေါ့အန္တဘူနေဒုတိယအန္တဘူတေပုထုဇဉ်တွေအန္တပုရုဇဉ်တွေဟာလဲပဲအတိရောစတိပညာယသမ္မာသမ္ဗုဒ္ဓတာဝကသမ္မာသမ္ဗုဒ္ဓတာဝကောအဲ့တော့အဲ့ဒီလိုမျိုးအမိုက်ပုံလိုဖြစ်နေတဲ့အန္တပုရုဇဉ်တွေရဲ့အလယ်မှာလဲမြတ်စွာဘုရားရဲ့တမ္မာတန်ဗုဒ္ဓတာဝကောမြတ်စွာဘုရားရှင်ရဲ့တပည့်တာဝကတွေဟာလဲပဲတဲ့အတိရောစရိပညာယပညာဖြင့်နော်ပညာဖြင့်အလွန်တင့်တယ်တဲ့အကန်းနေကြတဲ့မှာပညာဖြင့်အလွန်တင့်တယ်တဲ့အဲ့တော့ကျွန်တော်တို့ဒီကနေ့ဆွေးနွေးကြတဲ့ကာရာတွေထဲမှာဆိုရင်ပထမဆုံးဒီအနန္တဒိဋ္ဌပညာရဲ့အခုဒါနောက်ဆုံးဖြစ်တဲ့ကရာဒိဏဝိတုကာရာတွေဟာကျွန်တော်တို့အလွန်အင်မတန်ကောင်းမွန်ပြီးတော့မှနေ့စဉ်ဘဝမှာကျွန်တော်တို့လုံးလိုင်းနာကြကြင့်ကြံကြရမယ်ဂါထာတွေဖြစ်တယ်။အဲ့တော့ဒီမှာကြည့်လိုက်ပေါ့နော်။လမ်းမကြီးမှာစွန့်ထားတဲ့အမိုက်ပုံမှာမွေးကြိုင်တဲ့ဘရုံမာဂျာပန်ပေါက်ရောက်သလိုပဲတဲ့။နော်။တတ္တဝါတွေရဲ့အလယ်မှာလည်းပဲအမိုက်တပုံပွဲဖြစ်နေတဲ့တီလာတွေနဲ့မပြည့်စုံတဲ့ဒူးစရိုက်တွေနဲ့ရောပြွန်းနေတဲ့ဒီလိုမကောင်းတဲ့တတ္တဝါတွေရဲ့ဂျားထဲမှာပုရုဇဉ်တွေရဲ့ဂျားထဲမှာနော်အရိယာပုဂ္ဂိုလ်တွေကလည်းနေရတယ်တဲ့။ပညာဖြင့်အလွန်တင့်တယ်တဲ့။ဆိုတော့ကျွန်တော်တို့တက်သင်ခန်းစာယူစရာဖြစ်တယ်အဲ့တော့ဗာနဲ့သွားပြီးတော့ဇကပုံလေးတစ်ခုတတိရတာပေါ့နော်အမိုက်ထဲရရွှေတဲ့အမိုက်ထဲရရွှေဆိုတဲ့ဇကပုံလေးတစ်ခုတတိရသွားတယ်အဲ့တော့လူဆိုတာကဟိုလူမှုရေးတတ္တဝါလေလူဆိုတာကလူမှုရေးတတ္တဝါဖြစ်တဲ့အခါကျတော့ကျွန်တော်တို့တယောက်တည်းနေလို့မရလူမှုအတိုင်းဝိုင်းနဲ့နေတာဖြစ်တဲ့အတွက်ဟိုနေခြင်းတဲ့နေရာမှာလည်းနေလို့မရဘူးနေခြင်းတဲ့ပုံကူနေလေအတူနေပါမယ်လို့ကိုကရွေးလို့မရအောင်အဲ့တော့အချို့သောဒီဘဝပေးအခြေအနေတွေကကျွန်တော်တို့ရွေးလို့မရတဲ့အနေထားတွေရှိတယ်အဲ့ဒီအချိန်ကြလို့ရှိရင်ကျွန်တော်တို့ပေးရလာတဲ့အခြေအနေပေါ်မှာအကောင်းဆုံးနေထိုင်ကြရတယ်ရေကြီးရမျက်နှာရောရှာတာမှန်ပေမဲ့ရေကြီးရမျက်နှာရောရှာမရဘူးဆိုရင်မိမိနေထိုင်တဲ့နေရာကိုရေတွေကြီးလာအောင်မျက်တွေနုလာအောင်ကျွန်တော်တို့ကဆောင်ရွက်ကြရမှာပေါ့နော်အဲ့လိုပဲကျွန်တော်တို့ဘဝပေးခြင်းတွေကရွေးချယ်ခွင့်မရဘူးဥပမာမိသားစုတွေလိုပေါ့မိသားစုတွေထဲမှာလည်းဓမ္မမိတ်ဆွေတို့အခုဒီထဲမှာရှိတယ်ကျွန်တော်ထင်တယ်ကျွန်တော်တို့ ਨੇ ဆန့်ကျင်ဘက်ဖြစ်တဲ့ကိုရတာဒီမှာနှီးခဲ့တဲ့နဲ့တက်ပြီမဲ့ကိုမိသားစုတွေကဟိုတောက်စားကြာနေတဲ့လူတွေဆက်သဖြစ်ပေါ့နော်စိုးသွမ်းနေတဲ့ပုံစံတွေရှိတယ်မိသားစုဝင်တစ်ခုဖြစ်ရင်တော့မှ
ကိုနဲ့ဆန့်ကျင်ဘက်ပုဂ္ဂိုလ်တွေအများကြီးရှိတယ်။အဲဒါတော့တောင်းသားသမီးတွေလောင်းကစားလုပ်တဲ့ဒီမိသားစုဝင်စသဖြင့်ဒီလိုမျိုးတွေရှိနိုင်ရွေးလို့မရကျွန်တော်တို့သူ့အဖေမတော်ချင်ပါဘူးသူတို့လုပ်လို့မရပေးလာတဲ့ဘဝပေးအခြေအနေတိုင်းမှာအဲ့လိုပဲကျွန်တော်တို့လုပ်ငန်းဝင်ရောက်တဲ့အခါမှာလည်းပဲအထူးသဖြင့်ဝန်ထမ်းတွေဆိုလို့ရှိရင်ကျွန်တော်တို့ဟိုကျွန်တော်တို့ဘယ်သူနဲ့အလုပ်လုပ်ချင်တယ်ဟိုလူနဲ့မလုပ်ချင်ဘူးတို့ပြောလို့မရဘူးပေါ့နော်ကြာရလားကြာရတာဝန်မှာပေးတဲ့လူတွေနဲ့မိမိရဲ့တာဝန်ကိုဆောင်ရွက်ကြရတာဖြစ်တဲ့အတွက်ဒီကာရာမှာပါတယ်လို့ပဲအမိုက်ထဲရရွှေပြအောင်ကျွန်တော်တို့ကနေ့စဉ်ပေါ်မှာကျင့်ကြံနေထိုင်ရမယ်ဟောအမိုက်ထဲမှာနေပေမဲ့အမိုက်ကြီးဖြစ်သွားလို့မရဘူးအမိုက်ထဲမှာနေပေမဲ့ရွှေဟာမိမိရဲ့ရွှေဆိုတဲ့ဂုဏ်သတိကိုမစွန့်လို့တလို့ပဲသူတော်ကောင်းတွေဟာမိမိရဲ့ပဝန်းကျင်မှာလူယုံမာတွေကြီးပဲဖြစ်နေအောင်တော့ဗျာစကားအစုံပြောမှဆိုလို့ရှင်မကောင်းတဲ့သူတွေကြီးပဲဖြစ်နေအောင်တော့သူတော်ကောင်းမှန်ရင်သူတော်ကောင်းဓာတ်ကိုသူတော်ကောင်းအကျင့်တွေကိုမစွန့်လို့ပဲနေဒီလိုပဲနေထိုင်ကြရမှာဖြစ်ပါတယ်နေရာလည်းပဲအလားတူပဲဖြစ်တယ်ကျွန်တော်တို့အင်္ဂလန်မှာနေခြင်းနဲ့ဗမာနေခြင်းနဲ့ရွေးလို့မရဘူးလေအမိဘပြင်ဦးလွင်မှာမွေးလာလို့ရှင်အဲကိုရိုင်းကို6ောက်ပုံမှာမရက်နိုင်ခင်းတော့မိဘနေတဲ့ပြင်လွင့်မှာပဲနေကြတာပေါ့အဲ့လိုမျိုးပဲเนาะတချို့အခြေအနေတွေကကျွန်တော်တို့တွေအဲကြိုက်ပြီးဖြစ်စေမကြိုက်ပြီးဖြစ်စေတချို့အခြေအနေတွေကကျွန်တော်တို့ရွေးလို့မရလို့နေရတဲ့အခြေအနေတွေရှိတယ်အဲ့ဒီအခြေအနေမျိုးကြရင်ဘယ်လိုအခြေအနေမျိုးရောက်ပါစေဒီကရဟဒိဏဝိထုမှာမြတ်စွာဘုရားကျွန်တော်တို့ကိုနှီးပေးထားတဲ့အတိုင်းပဲเนาะအမိုက်ထဲကရွှေဖြစ်အောင်အမိုက်ပုံတွေကဗရုံမှာဂျာပန်ဖြစ်အောင်အဲ့လိုမျိုးကျွန်တော်တို့နေ့စဉ်ဘဝမှာနေထိုင်ကြရမှာဖြစ်ပါတယ်เนาะနောက်တစ်ခါကျွန်တော်တို့ဒီဂါရာကတော့ဒီလောက်ပဲပေါ့เนาะဂါရာ၄ဘုတ်ကဒီလောက်ပဲရှိတော့ဒီနေ့အတွက်ကနည်းပါတယ်အဲ့တော့ကျွန်တော်ကနည်းနည်းအဲ့ဒါကြောင့်မို့အပြင်ကနည်းနည်းအယူဆလေးတွေပါထည့်ပြီးပြောတာဖြစ်ပါတယ်ကျွန်တော်တို့အခုလိုဓမ္မပဒအဲဒေသနာတွေကိုသင်ကြားရတဲ့အတွက်ကျွန်တော်တို့မှာနှစ်ချက်ရှိတယ်ပထမတစ်ချက်ကဘဝသင်ခန်းစာတွေကျွန်တော်တို့ဒီကနေ့ရယူကြရမှာဖြစ်တယ်ဘဝသင်္ကန်းစာဆိုလို့ရှိရင်တာမန်အဖြစ်ကျွန်တော်တို့နှစ်မျိုးပေါ့နော်အဲသင်္ကန်းစာနှစ်မျိုးကကောင်းတာလုပ်ရင်ကောင်းတာဖြစ်မယ်ဆိုတဲ့သင်္ကန်းစာရေမကောင်းတာလုပ်ရင်မကောင်းတာရမယ်ဆိုတဲ့သင်္ကန်းစာဒီဓမ္မပရဂါရာတွေအကုန်လုံးကိုတတ်ထုချလိုက်ရင်ဒါပဲပါကောင်းတာလုပ်တဲ့ပုဂ္ဂိုလ်တွေကောင်းတာရတဲ့အကြောင်းမကောင်းတာလုပ်တဲ့ပုဂ္ဂိုလ်တွေမကောင်းတာရတဲ့အကြောင်းအဲ့ဒါတွေပဲကျွန်တော်တို့အဲဒီပေါ့နော်ဝိထုအမျိုးမျိုးဂါရာအမျိုးမျိုးနဲ့ဒီလိုဖြစ်နေတာဖြစ်တယ်တကယ်တမ်းတော့တတုကြကြည့်ရင်ဒီသင်္ကန်းစာနှစ်ခုပဲရှိတယ်။အဲ့တော့ဒီသင်္ကန်းစာကနေကျွန်တော်တို့ဘယ်လိုခေါ်မလဲဆိုတော့မကောင်းတဲ့သင်္ကန်းမကောင်းတာတွေလုပ်ပြီးမကောင်းတာရတယ်ဆိုတော့သင်္ကန်းစာကြရင်ကျွန်တော်တို့ကသူများကြည့်ပြီးသင်္ကန်းစာယူရမှာပေါ့ကိုယ်တိုင်လိုက်မလို့ဥမာအရှင်ဒီဝရတ်လို့ပေါ့အရှင်ဒီဝရတ်တော်ဝိတုလို့ဆိုလို့ရှိရင်တန်ခါသင်းခွဲတယ်တန်ခါသင်းခွဲတယ်ဆိုရင်ဟိုအဝီစီကိုကြမယ်အဲဒီလူဘဝမှာလည်းပဲမြေမျိုးတွေစသဖြင့်အဲ့ဒါကြီးကငါလည်းလုပ်ကြည့်ဦးမှာပဲအဲ့လိုလို့မရဘူးပေါ့နော်ဒီလိုမကောင်းတဲ့ဟိုအခြေအနေတွေဆိုလို့ရှင်သူတပားဖြစ်ပြီးသားကိုသင်္ကန်းစာယူပြီးတော့မလုပ်ဘူးပေါ့အဲကောင်းတဲ့သင်္ကန်းစာကြတော့ကိုယ်တိုင်လုပ်မယ်မကောင်းတဲ့သင်္ကန်းစာကြရင်သူတပားကိုကြည့်ပြီးတော့မှအဲကျွန်တော်တို့ရှောင်မယ်အဲ့ဒီလိုမျိုးဘဝသင်္ကန်းစာတွေကိုကျွန်တော်တို့ဒီဓမ္မပဒဒီသင်ကြားအခြင်းအပြည့်ဓမ္မမိတ်ဆွေတို့ကျွန်တော်တို့ရရှိမှာဖြစ်ပါတယ်နောက်တစ်ခုကသင်ယူကြတဲ့နေရာမှာဒါဒီဓမ္မဗေဒီဆရာတို့ကြီးဆိုပြောတာရှိတယ်နော်တော်တော်များများဟောတာရှိတယ်အလွာသုံးလာရှိတယ်ပေါ့နော်တတ္ထအလွာရေအတိဘယထရေတာဝတ်ထရေပညာသင်ကြားတဲ့အခါမှာအခုဓမ္မမိတ်ဆွေတို့စခရမှာမြင်တဲ့ဒီစာတွေကိုလူတိုင်းဖတ်တတ်တာပဲအဲ့တော့ဖတ်တဲ့ယုံဖတ်တတ်တာကဒါတရားကပေးတဲ့အ낵ကိုဖတ်တဲ့ယုံဖတ်တတ်တာကတတ္ထအလွာမှာပဲရှိသေးတာပေါ့နော်အဲ့ဒီဟာရဲ့အနောက်ကတကယ်အနှစ်အတိဘယ်ကိုနားလည်ပြီဆိုရင်ဒါအတိဘယ်အလွာကိုဖောက်သွားပြီအဲ့ကနေပြီးမှမိမိဘဝမှာနေ့စဉ်အဲနှလုံးသွင်းဆင်ခြင်ပြီးတော့မှကျင့်သုံးလိုက်ပြီးဆိုလို့ရှိရင်ဘာဝဋ္ထအလွာကိုရောက်သွားတယ်အဲ့ဒါမှတကယ်တရားရဲ့အရာသာဓမ္မရတ္တကိုခံစားကြရမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီနိကေသင်္ကန်းသာဓမ္မမိတ်ဆွေတွေဟာလည်းပဲဓမ္မပဒသင်ကြားရင်းနဲ့ကျွန်တော်တို့ဓမ္မပဒဝိထုတွေဓမ္မပဒဂါရာတွေကနေရရှိမဲ့ဘဝသင်္ကန်းစာတွေကိုအကောင်းဆုံးအသုံးချပြီးတော့မှနေ့စဉ်ဘဝမှာမွန်မြတ်ကောင်းမွန်တဲ့ဓမ္မရတ္တရရှိအောင်ကြိုးစားကြဖို့တိုက်တွန်းရင်းနဲ့ဒီကနေ့ကျွန်တော်ရဲ့ဆွေးနွေးပူချမှုကိုဒီမှာပဲညီကုန်းချိုးလိုက်ပါတယ်ဓမ္မမိတ်ဆွေများကိုကြီးချမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေသာဓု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 ဆွေးနွေးချမ်းသာခြင်းပြည့်စုံပါစေ
ေးစားအပ်ပါသောဆရာဒေါက်တာဦးစောလင်းထင်နှင့်တကွာတရားချစ်ခင်ပိုင်မီရှင်ဤကဲ့သည်နှင့်ဓမ္မမိတ်ဆွေသူတော်ကောင်းအပေါင်းတို့နှင့်ဆရာတော်ရှင်သူမြတ်တို့ဖေဟာဤကာယဝေဒကုဒီပလိုမာသင်တန်းအမှတ်စဉ်နှစ်ဤ34ချိန်မြောက်သင်တန်းအောင်မြင်စွာပြီးဆုံးခဲ့ပြီဖြစ်ပါ၍ဗုဒ္ဓသာသနာစည်ရန်တိတ်တူအုံဉဏ်ရွတ်စွာပူဇော်ခြင်းအမြတ်ပေးဝေခြင်းများဆောင်ရွက်ကာရုပ်သိမ်းပေတော်မူပါယံလေးမြတ်ယိုသေးစွာလျှောက်ထားပန်ကြားအပ်ပါသည်ဖေဟာဗုဒ္ဓသာသနာစည်ရန်တိတ်တူဗုဒ္ဓသာသနာစည်ရန်တိတ်တူဗုဒ္ဓသာသနာစည်ရန်Thank you.